ကောင်းကင်မူချီရှင်ဖာထမရစွာဖျားယနေ့ဤချင်းခါမှာမွေးဖွားလျက်ရှိတော်ကိုရှင်ရဲ့တာသွေးငါးဦးကျွန်တော်တငယ်ချင်းငါးဦးရှိပါတယ်သူတို့အတွင်းနဲ့ဒီသင်ခန်းစာတွေ့ခဏလေးဆူတောင်းဆက်ကကြပါစို့ကောင်းကင်မူချီရှင်ဖာထမရစွာဖျားယနေ့ဤချင်းခါမှာမွေးဖွားလျက်ရှိတော်ကိုရှင်ရဲ့တာသွေးငါးဦးကျွန်တော်တငယ်ချင်းငါးဦးရှိပါတယ်သူတို့နဲ့တူပါရှိတော်မှာလောကရဲ့တက်တာမကိုရှင်ပါရှိတကယ်တို့လာမည့
ဖျားရဲ့နာမနဲ့ယုတိလိမြတ်စွာဆုတောင်းပါရဖာဖျာအာမင်ကျွန်တော်ဒီမနေ့လည်လာတော်မယ့်ပုဂ္ဂိုလ်ကတော့အရှာဖြစ်ပါတယ်ကျမ်းစာတစ်ပိုက်ဖတ်ခြင်းပါတယ်ကပောက်ချခန်းကြီး49အငယ်20မှာအာရှာ၌ဖြစ်သောအစာသည်အယတာနှင့်ပြည့်စုံ၍မင်းဤခဲပွေစားပွေတို့ကိုထုတ်ပေးလိမ့်မည်အာရှာဆိုတဲ့ပုဂ္ဂိုလ်ဟာဂျက်ကော့ရဲ့သားတူဖြစ်ပါတယ်အာလီယာရဲ့ဂျွန်မဇီလ်ပါရဲ့ဒုတိယသားဖြစ်ပါတယ်သူ့ရဲ့အကြောင်းကိုကျမ်းစာထဲမှာများများဖော်ပြတာမရှိဘူးအရင်ငယ်သားရှိပါတယ်သူဟာသူမိခင်ကဘယ်လိုနာမည်မဲ့ထားလဲအတိပဲမဲ့ထားလဲဆိုတော့ငါနိုင်မင်္ဂလာရှိဆိုပြီးတော့ဝမ်းမြောက်ဝမ်းသာဆိုတဲ့ဒီနာမည်ကိုမဲ့ရချင်းဖြစ်ပါတယ်ဒါမဲ့ဒီအာရှာဆိုလို့ရှိရင်သူ့ရဲ့မူကြီးကလေးကဘာဖြစ်လာလဲဆိုတော့သူများကိုမလိုမကန်ပြုတ်တတ်တယ်တဲ့သူ့ရဲ့ညီယောသကိုလည်းအမျိုးမျိုးသူဝီဖန်တတ်တယ်တဲ့သူတပားရဲ့တိုက်တော်ချင်းကိုလည်းခဏခဏခံရတယ်အဲ့ဒီအာရှာရဲ့ဘဝတိတ်မကောင်းဘူးပေါ့တော်တော်လည်းပဲသူဘဝနောက်ပိုင်းပြောင်းလဲလာတယ်။သူဘောတကယ်ဖြစ်လာတယ်။နောက်ပိုင်းပြောင်းလဲလာတဲ့ခါမှာခုနကျမ်းစာထဲမှာပြောတဲ့အတိုင်းပဲဂျက်ကော့ပ်အနေနဲ့သူ့အဖခင်အနေနဲ့သူ့ကိုတအားချီးမွမ်းတယ်။သူဟာတဲ့အာရှဟာအယတာရှိသောအစားအစာများစွာရှိတဲ့လူတဲ့သူတပားကိုဝင်ငှအတက်တဲ့လူလဲဖော်ပြထားတယ်။ဒါကြောင့်အာရှေရဲ့အပြုတ်အမူသူလွန်ခဲ့တဲ့ငငယ်တုန်းကဘဝအထက်နောက်ပိုင်းသူ့ရဲ့ဘဝအပြုတ်မူသူဖခင်ကြည့်လိုက်တဲ့ခါမှာအဲမတန်ကြည်တတ်တယ်။ပီတိဖြစ်နေတယ်။ဒါကြောင့်ကျွန်တော်လည်းပဲအာရှေလူငငယ်ကလေးကသူတပားကိုမလျော့မကန်ပြုတ်တတ်တဲ့လူရှိကောင်းရှိမှာပဲ။တို့တော့ယေရှုနာမအဖြစ်ကျွန်တော်ပြောင်းလဲမယ်ဆိုလို့ရှိရင်ကျွန်တော်ဘဝအတ္တဟာကောင်းသောဘဝအတ္တဖြစ်လာနိုင်ပါတယ်။အာရှလမေနောက်ဆုံးနောက်ပိုင်းမှာသူတပောက်ကိုပြီးခါတဲ့လူတဲ့။သူတပောက်ကိုဝါဆိုချွေးမွေးတတ်တဲ့လူတဲ့။သူနဲ့ကောင်ကျွန်တော်လည်းပဲပြောင်းလဲလာတယ်။ဘောတကင်ဖြစ်လာမယ်ဆိုလို့ရှိရင်ဖျားတကင်ကျေးဇူးတော်နားလဲမယ်ဆိုလို့ရှိရင်ဟောပြီးခါခြင်းပဲမှာအားတားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဖျားရခင်ကြီးစုတို့ဘလို့ကြီးမာလေ။ယနေ့ဤစီအသက်တာအတွက်ဖျားရခင်ကရေအခမဲ့အသုံးပြုဖို့ပေးထားပါတယ်။လေလဲအခမဲ့ဝဝရှူဖို့ပေးထားပါတယ်။နေရောက်ချီအခမဲ့ပေးထားပါတယ်။ဒီလောက်များပြတဲ့ဖျားကြီးစုတော်နားလည်မယ်ဆိုလို့ရှိရင်ခက်ခဲတဲ့လူတွေ့တဲ့အခါကျွန်တော်တို့ပေးကားနိုင်ပါတယ်။စင်ရဲ့သူစင်းစင်းသားမြောက်ကျွန်တော်တနာနိုင်ပါတယ်။ဒါကြောင့်ယနေ့ဒီတရင်စကားအရှာအကြောင်းကြားရတော့သူတိုင်းမိမိအတ္တစိတ်ကိုဖယ်ရှားပြီးတော့သူတပားကိုပေးကမ်းခြင်းတော့သူများဖြစ်နိုင်ကြဖို့ပြီးသူတပားကိုပေးကမ်းနိုင်တော့သူများဖြစ်နိုင်ကြဖို့ဖျားတကယ်ရှိရနီအဘဝတက်တာပြောင်းလဲတော့သူများဖြစ်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်